စေကဘာဥခင်ရွှေပိုင်းစေကဘာကော်မတီကရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရွှေနန်းသာကျေးရွာအုပ်စုမှာရှိတဲ့လယ်မြေတွေကိုသိမ်းယူနေပြီးမြေသူဆက်ကြီးတွေနဲ့လယ်ကသင်းရိုးတွေကိုဖျက်ဆီးနေပါတယ်။လယ်ယာမြေ815ဧကကိုစက်မှုဇုံအပိုင်းလေးအကောင့်ထဲပို့ဖို့အတွက်ခုလိုလယ်ကသင်းရိုးတွေကိုဖျက်ဆီးတူးဖော်နေတာပါ။စေကဘာကော်မတီတွေကဒီကသင်းတွေလိုက်ဖျက်ပြီးတော့ကသင်းတွေလိုက်ဖျက်ပြီးတော့ဥလေးတို့လယ်သမားတွေကသင်းတွေကျင်းပြီးတော့လိုက်လာတာပဲနော်။ပိတ်ဆုပ်နေတာပေါ့။စေကဘာကုမ္ပဏီကဆယ်မြောင်းကြီးရှိခုနဲ့မြောင်းငယ်တွေကိုလည်းပိတ်လိုက်တာကြောင့်လေယာမြေတွေထဲကိုရေမရောက်တော့ပဲလက်သမားတွေခက်ခဲတွေနဲ့ကြုံတွေ့နေကြရပါတယ်။ဘာလို့ဒီစင်မာလာဘိုင်းမှာပေါ့။သာနာသံဘိုင်းမှာဟောတာပေါ့စေကဘာမဏိကျဦးမြင့်စောကနိုင်ငံတော်လောက်ထားတဲ့ဒီမြောင်းတွေလက်သွဲမြောင်းတွေရေဆောက်တင်တဲ့မြောင်းတွေအကုန်လုံးလိုက်ပိတ်လိုက်တယ်။အဲဒါကြောင့်လူလေသမားတွေကလူသမားကအခုမှလောက်လို့မရဘူးထဲကလေသမားတွေဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ပြောမယ်အခုဦးမြင့်စောကနေပြီးတော့ရှင်းနေနဲ့နေပြီးတော့လေသမားတွေကိုလေမလို့ရဆိုပြီးတားတာထုံနေတယ်အခုလာမယ့်မလမှာပိတ်ထားတဲ့ဆယ်မြောင်းတွေကိုဖွင့်မပေးရင်မိုးစဘာစိုက်ပျိုးဖို့အတွက်ခက်တွေ့နိုင်ပါတယ်ဒါမှမသလချိုးမှကျွန်တော်တို့လေသမားတွေမိုးစဘာကိစ္စအတွက်ပြင်ဆင်လို့ရမှာနောက်ပြီးတော့လုံပိုင်ခွင့်ရနိုင်ဖို့ကအရေးကြီးသေးတယ်မိုးအတွက်ချောင်းကိုလည်းပိတ်ထားတဲ့အတွက်နွေရာသီမှာရေမြရှိပဲမိုးတွင်းမှာဆိုရင်ရွထွက်ပေါက်မရှိလို့ရွာတွေရေမြုပ်ကုန်တယ်လို့ဆိုပါတယ်။ဒါချောင်းကြီးပါဒါကျွန်တော်တို့ဟိုထောက်ချအလှည့်ကူနေလာတဲ့ဒီချောင်းကြီးကိုဒါတို့တားပိုက်ထားတယ်ဒါပဲ။ရေ3000လောက်4000လောက်ပွား။အော်ဒါဟိုဘက်ရောက်လာတော့ရေမရှိတော့ဘူးကခါနေပြီ။ဟိုဘက်မှာလေဝဲတဲ့ရေမဝင်လို့ဒီဘက်ကတော့ဘာလို့မရလို့လုံးဝတိုက်လို့မရဘူး။ရွာရေထည့်လိုက်ဒီလေတော့ကုန်လို့မြောက်တာမပွက်မပွေဘူးဆို။ရွာလေးမြောက်တာပဲ။ရှင်ဒါလေးရေမြောက်တယ်ခါတိုင်းနှစ်မမြောက်ဘူးပြီးတဲ့နှစ်ကမြောက်တယ်ခုကလယ်သမားတွေရဲ့မြေကွက်တွေမှာဆိုင်းမုတ်တွေလာထောင်ထားပြီးဈေးကဘာကုမ္ပဏီမန်နေဂျာဦးမြင့်စောကဒီလေယာမြေတွေပေါ်မှာလယ်လောက်ကန်ရင်တရားစွဲဆိုမယ်ဆိုတဲ့ချင်းချောက်ပြောဆိုမှုတွေလည်းရှိနေတာပါအဖေအဖေအဖေရဲ့လယ်ယာအဲနာမည်ပြောအဖေနာမည်ဦးပြုသမီးနာမည်ရောဦးနာမည်နှင်းနန္ဒာဒီမှာဟိုအမနောက်မှာရေးတာဦးထွန်းလိုင်းအမ953 3ရက်ကားလို့ရေးတာပါလားဟုတ်ကဲ့အဲ့ဒါပိုင်းလဲလောက်ပိုင်းခွေးတဲ့သူမဟုတ်ဘူးအဲ့ဒါရေးတာတကယ်လဲသမားတကယ်သမားစစ်မဟုတ်ဘူးဥပ္ပုတကယ်လဲဘယ်လိုလဲအဲ့ဒီဘယ်လိုလဲလောက်ထားတာလဲလောက်ထားတာလားမဟုတ်တာနာမည်ကဦးကျော်ဟိန်ဦးကျော်ဟိန်ဟုတ်ကဲ့ဒီနောက်မှာဒေါ်ကြာမွန်အမှတ်5-1ဆိုတဲ့6ရက်ကဆိုတဲ့အကွက်ကဘရုကွက်လဲဗျဦးကျော်ဟိန်ဦးကျော်ဟိန်ဦးကျော်ဟိန်အခမရအကွက်ပေါ့ဟုတ်ကဲ့ဒီကဘာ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 ဘယ်ကုမ္ပဏီကလာထောင်တာလဲဗျာဒီကဘာကုမ္ပဏီကဒီကဘာကုမ္ပဏီကလာမိစေနှစ်တိုင်းပိတ်ပင်းနေတာပဲလက်သမားတွေဒုက္ခပေးနေတာပဲလက်သမားတွေလည်းလောက်မသူတရားဆွဲပဲဒီကဘာရေဟိုလောက်လောက်ရေသူစပါတရားဆွဲပဲသူပြောတာစေကဘာကုမ္ပဏီကမြေသူဆက်ကြီးတွေနဲ့လက်ကသင်းရိုးတွေကိုဖျက်ဆီးနေတာကြောင့်ဖျက်ဆီးသွားတဲ့လက်ကသင်းရိုးတွေကိုပြုပြင်ရင်ငွေကုန်ကြများမှာဖြစ်တယ်လို့ဆိုပါတယ်။အခုလည်းတို့ဖျက်တဲ့ဟာဆိုရင်ဒီပုံစံမျိုးဆိုရင်ကျွန်တော်တို့လက်သမားလက်မိုးတွင်ကြလက်ထုံမှုဆိုရင်တေကကိုကုန်ကြစိတ်မနေကုန်ပဲ။ခမကြီးဆိုရင်တေကကို2,000-3,000လောက်ကုန်ပဲ။အဲ့ဒါလက်စေကဆိုမနေကုန်ပြစိတ်ကြတာပဲ။ဟုတ်ကဲ့ဟုတ်ကဲ့3,000လောက်ကုန်ပဲ။လေသမားတွေကအခုလိုလက်ကသင်းရိုးတွေကိုဖျက်ဆီးနေတာကိုရတန့်စေခြင်းပြီးအရင်ကလိုပဲမိမိတို့လက်မြေတွေကိုဆက်လက်လောက်ကင်ခြင်းတယ်လို့ပြောဆိုနေကြောင်းသိရှိရပါတယ်ခင်ဗျာ။မပဲသောခြင်းဘောလဲဆိုက်ခြင်းဘောလဲဆိုက်ခြင်းလဲဆိုက်ခြင်းလဲမပဲသောခြင်းဘောလဲတွေတားခြင်းဘောဆက်သမားပြောရ